무가타로단타래아모우도바무가타로와단무가타အားလုံးမင်္ဂလာပါ Full Scope ရဲ့နေကျိုးဆက်ပဲကျွန်တော်အဖော်ပါဒီနေ့ကျွန်တော်ဥမှုခတ်ဆိုင်လာစားပါเนาะဥမှုခတ်ဆိုင်ကကျွန်တော်အရင်တော့ဒီဆိုင်ဖွင့်စားမှာပဲလူတွေအရန်ကြတဲ့အတွက်ကြောင့်ကျွန်တော် service error ဖြစ်ခဲ့တဲ့အတွက်ဒီပါဟိုဒီဆိုင်ဝေဖန်မှုတွေတော်တော်များခဲ့ပါเนาะအဲ့ဒီဥစ္စာကိုကျွန်တော်ဒီဆိုင်လေးအရှာပြပြင်လိုက်ပြီးပို့ပြီးတော့ကောင်းမွန်အောင်လုပ်ထားပေးရလို့ပြောပြီးတော့ကျွန်တော်လာပြီးစားဖို့အတွက်ဖိတ်ထားပါတယ်အဲ့တော့ဒီဥမှုခတ်ဆိုင်လေးကကျွန်တော်တကယ်ပဲပို့ပြီးတော့အဆင်ပြေသွားဗျာတကယ်စားလို့ကောင်းလားဆိုတော့ join တို့လိုက်ကြည့်ပါကျွန်တော်ဖူဗီဒိုကိုအကုန်လုံးပြပြပေးသွားပါမယ်ခင်ကျွန်တော်ဝင်လာကြည့်ရပါတော့ဆိုင်ကအရင်ကထပ်တော့ပို့ပြီးတော့ကျဲဝိုင်းဟိုဘက်ဒီမှာဆိုဝိုင်းကတော်တော်များပါပြီတော်တော်များပါအရင်ကအိုက်တယ်ဆိုတဲ့ဥစ္စာတွေမှာကျွန်တော်ဒီမှာဖန်နေတက်ထားမှာဖန်နေကတို့ရေငွေ့ဖန်ပေါ့ကျွန်တော်အခုလောဆယ်အဲကြောင့်ကင်မရာထိမှာတော့ကြောက်နေရေငွေ့ဖန်နေတက်ထားပြီကျွန်တော်အခုလောဆယ်ဘူဖေးမှာဖားလေးပါလဲဆိုတော့ကျွန်တော်ချက်သွားကြည့်အောင်ဒါတော့ sauce ရှင်ပေါ့နော်ဒီမှာမကြီး sauce ရှင်မယ်ဒါဖိတ်ရှင်တဲ့အတွက်ဒါတော့အသားခင် sauce ရှင်တဲ့ပြီးတော့ဒီဘက်မှာကိုပြင်ပြင်ချင်းပြင်ပြင်လို့ရတယ်ပြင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 ်လို့ရတဲ့အစားရှိမယ်ဒါတော့ဟိုကပစုံလေးကို share ပေးရတာနေတာမဟုတ်ပစုံကန်လာကြီးကိုပေးရတယ်ဒါမဲ့ပစုံကောင်းလေးရဒီနေ့ site နည်းနည်းတည်ဒီမှာကနန်းကနန်းမှာပန်းကနန်းတန်းကနတန်းကနအသားလက်လက်တယ်ပြောလို့ရှိရင်သူတို့တေချာတန်ရှင်းလို့ပြီးတယ်အဲ့ဒီလိုရိုက်ကျွန်တော်ဟော့ပေါ်ဆိုင်နေဆိုင်မှာကြုံခုတယ်ကနန်းဆိုလို့ကျွန်တော်ထည့်ရတာဟိုဟင်းရဲထဲမှာပဲရွှွန်နေနဲ့ပြည့်သွားတယ်အဲတော်မင်းများဆိုင်နေမှာအဲ့ဒီကနန်းကိုတန်ရှင်းလုပ်ပြီးဘုံမေးရပါတော့ဒီမှာကနန်းကိုသူတို့တေချာတန်ရှင်းလို့ပြီးတယ်အဲ့ဥစ္စာကိုပေါင်းတယ်ဒီဘက်ဆက်ရှင်ကတော့ဒီမှာထမင်းကျော်တို့ခေါက်ဆွဲကျော်တို့ဟိုမာလာရှန်ကောတို့ကျွန်တော်အဖွင့်အင်းဆုံးပြောလို့ရှိရင်ဒီဆက်ရှင်ကိုဘယ်တော့မှမလာပါနဲ့ဘယ်တော့ခါမှမလာနဲ့လာအောင်မစားနဲ့ဘာဖြစ်လို့ဆိုတော့ဒီဥစ္စာတွေပြောလို့ရှိရင်ဒါဟော့ပေါ်ဆိုင်နေတဲ့ trip ပေါ့နော်ဒါကျော်ရိုးကိုအသားမင်းများမစားနိုင်ဘူးလို့ဘိုက်ပြအောင်လို့ဒါထောင်ချောက်ဆင်ထားတဲ့ session လေးဩဒီမှာဒီတစ်ခုကတော့ဒီဟာဒီအုံးမူခတ်ထားဆိုင်မှာဆိုရှင်တော်တော်အဆင်ပြေသွားပြီလို့ပြောရတယ်ဘာဖြစ်လို့ဆိုတော့အရင်ကကျတို့ဒီမှာအေးအေးတွေမရှိဘူးတောက်ဆရာမရှိဘူးရေဆိုးလို့ရှိတဲ့နေမရှိဘူးပေါ့နော်ကျတို့ရေဘူးအပြင်ကနေယူလာရတယ်ဘာညာဆိုပြီးအဲ့လိုမျိုးပြောကြအခုဆိုဒီမှာ detox water ရှိရဲ့အေး3မျိုးပေါ့နော်အေး3မျိုးပေးထားတယ်ဒီမှာတော့အုံးမူခတ်ထားရဲ့အဓိကအရေးကြီးဆုံးအပိုင်းပေါ့နော်ဒါကတော့အသားပိုင်းနေပေါ့အသားတွေဆိုရင်ကျတို့ဒီမှာဆိုရင်ဝတ်သားအချို့ဘဝမ်းပလုတ်ထားပလိန်ရှိမယ်အမဲသားကိုအဆက်ရှိမယ်ပြောလို့ရှိရင်ဝက်ကုတ်သားအချို့ရှိမယ်ဝက်ကုတ်သားအဆက်ရှိမယ်ဝက်လိုင်းသားရှိမယ်ကြက်သားထွာကြက်တောင်မန်ကြက်ပေါင်ကြက်စီဘူးကြက်ချက်တော့ကြက်ရည်ကုန်ကြက်နှလုံးကျွန်တော်အကြိုက်ဆုံးကြက်နှလုံးကြက်အမြင့်ကြက်သွေးရှိမယ်ဒါတော့ဝက်စီကတော့ကျွန်တော်ဒီစားဟိုဟင်းရီမှာအစားပေါ့နော်အရင်တော့ကျွန်တော်တို့ဒီမှာဥငှရဆိုင်မှာကျွန်တော်အသားတွေအရန်ထူတယ်ပေါ့နော်အသားအလီရမကြီးဘူးဆိုရင်ပြဿနာတော့တို့အခုဖြစ်ရှင်းလိုက်ပြီးတော့ဘာလို့လဲဆိုတော့ကျွန်တော်ဒီမှာကြည့်လိုက်ကျွန်တော်ယူပြလိုက်မယ်ဟေ့အသားလေးကိုထွာပေးရလိုက်ပြီထွာပေးလိုက်ပြီဆိုတော့ကျွန်တော်အကြိုက်လက်ကင်စားမလို့တော့ဘူးကျွန်တော်စားရတာလည်းပုံဝင်တာပေါ့ကျွန်တော်အထွာလေးလုံးတဲ့ခါကျအကြက်လဲမြန်တယ်စားလို့လည်းပိုအဆင်ပြေတယ်ဒါဆီဖူးတွေပါမှာဒီမကြီးဟွာလေးဖျောင်းနိုင်နေထောင်တာမသိလို့ရှိရင်အစီရင်လောက်ထားလို့ဟိုဒီမှာဆိုရင်ဆီဖူးပါမှာဆိုရင်ဒီမှာကင်းမွန်ရှိမယ်သွေးကုန်ဂုံးကျော်လက်ခယူတော်တော်ဆုံဆုံပေးရတယ်ဒီကခယူနဲ့ခယူနဲ့ကင်းမွန်နဲ့ပေါ့ဆီဖူးမှာခယူနဲ့ကင်းမွန်နဲ့ဒီဘက်မှာတက်တက်ထပ်ပေးရပါတော့အဓိကတော့ကျွန်တော်မူကထားတော့ကျွန်တော်ပုံမှန်ဆိုလို့ရှိရင်ဒီကဆီဖူးမြန်မြန်နဲ့စားရပါတော့ဒီမှာကျွန်တော်9000กว่าနဲ့ budget ဆိုင်ဆိုတော့ကျွန်တော်ဒီမှာဆီဖူးကတော့အများကြီးမရှိဘူးဒီမှာဒါပေမဲ့ပစုံတကယ်လက်လက်ဆက်ဆက်နဲ့ကျွန်တော်ဒီမှာတွေ့ရဆို quality ကတော့လုံးဝပစုံတွေရောခဏန်းတွေရောတော်တော်လက်ဆက်တဲ့ထဲမှာပါကျွန်တော်ဒါစပြီးတော့စအောင်ကျွန်တော်ဒီမှာစားဖို့အတွက်ဆင်းနေဖြစ်ပါတော့ကျွန်တော်ဒီမှာပြင်သားပေးရအများကြီးပဲအဲ့တော့ကျွန်တော်အခုကမူခတာဟော့ပေါ့ဘယ်လိုစားရမလဲဆိုတာကျွန်တော်ပြောပြပါမယ်မူခတာကတော့ကျွန်တော်တို့ဒီဟာယူရီးယားရဲ့ style ဟော့ပေါ့ပေါ့နော်အဓိကတော့သူကသူ့ရဲ့ယူရီးယားကိုဘာသာပြန်မယ်ဆိုလို့ရှိရင်ဒီ O ဒီလို O ခုံးတဲ့ဝတ်သားကိုသူကစုလို့ပါပေါ့နော်အဲ့တော့အဓိကဒီမူခတာစားမယ်ဆိုရင်ကျွန်တော်ဒီဝတ်စီပဲဖြစ်ဝတ်သားမစားဘူးဆိုလို့ရှိရင်တော့ထောဘတ်တို့ပါပေါ့နော်အဲ့ပေါ်ဒီလိုကြီးတင်ထားလိုက်တင်လာပြီးတော့ဒီတိုင်းဖြစ်ထားပြီကျွန်တော်ဒီကအဲ့ရဝတ်သားစီးလာတဲ့အဲ့ရဝတ်စီနဲ့အရသာရကျွန်တော်ဒီ
ခင်းရတဲ့ကြောင့်ဝင်သွားပြီးတော့ဒီကဝက်ချိုရတာလေကျွန်တော်ပျော်ဝင်ပြီးတော့အဲ့ရောက်စာနဲ့စားရတာပေါ့နော်ကျွန်တော်ထိုင်းမှာပါညာဆိုလို့ရှိရင်တို့တချို့ဆိုလို့ရှိရင်လုံးဝရေပလိန်ပဲပလိန်ပေါ့နော်လုံးဝရေနွေးကြီးပဲတုံးကြတယ်ဘာဖြစ်လို့ဆိုတော့တို့ကဒီကအသားရဲ့ချိုရတာကိုခံစားစီခြင်းလို့ဆိုတော့တကယ်အခုတော့မှကျွန်တော်ဒီကဝက်စီဒီအဆင်းပြီးတော့ဒီခက်ဝင်နေပြီကျွန်တော်အဓိကသူ့ရဲ့ဒီမူကထရဲ့ concept ပေါ့နော်သူ့ရဲ့ရည်ရချက်ကဝက်ဒီဝက်သားရဲ့အချိုရဲ့ကျွန်တော်ဒီကအသားကင်တဲ့အခါစီးလာတဲ့ဒီကဝက်ချူရည်နဲ့ကျွန်တော်ဒီ hot pot ကိုအရသာကိုခံစားရပဲသူကအဓိကတော့ hot pot အဓိကမဟုတ်ဘူးကျွန်တော်ကအကင်အဓိကဖြစ်တဲ့အတွက်ဒီအရည်လေးကကျွန်တော်ဒီပုံမှန်တောက်ယုံလေးပဲပါပေါ့အကယ်စင်းစင်းနေအောင်မစောင့်ကြည့်ဘူးဆိုလို့ရှိရင်တော့ဒီမျိုးလေးအိုးလေးမှာရင်သုံးတော့လိုက်ပေါ့နော်အဲတက်ပါဆိုရင်ကျွန်တော်အသားစကင်တော့အဲ့ကျရင်ဟင်းရုပ်ချိုးဖို့ဆိုလို့ရှိရင်ကျွန်တော်ဒီမှာပေါ့နော်အဲကျွန်တော်ပြောင်းဝူးတွေပဲထည့်ဒါဟင်းရုပ်ပူချိုးရပေါ့ပြောင်းဝူးထည့်မယ်အမှုထည့်မယ်ဟန်ဝမ်မုံညင်းထည့်မယ်ထည့်မုံလောက်တွေထည့်ဒါဆိုရင်ဟင်းရတော်တော်ချိုးတော့တော့ပြောရချင်အကင်တင်သွားလို့ရှိရင်ခဏခဏဖလန်းနဲ့ဒိုင်းပဲပြစ်တာထားတယ်ဒီမှာတော့အသားနှစ်ထားအရသာမြိုင်းနေလို့မရတော့အချိုဆက်ပေါ့နော်အချိုဆက်အချိုသွားတော့လုံးဝပလိန်သားအရသာအတိုင်းပဲဒါအဆက်ဆိုလို့ရှိရင်တော့တော့မလာနှစ်နှစ်နဲ့နေတာပဲပေါ့တော့ပဲပြောရချင်ချက်နှလုံးချက်နှလုံးအဒီမူကထားမှာတော်တော်စားကောင်းအကုန်လုံးတော့အဆင်ပြေကျွန်တော်တို့အခုချိန်ဒီဒီလူရမ်းများခါကြရင်ဒီပူရာနဲ့ညှော်တာတော့နည်းနည်းသိပ်ပေါ်ဖြစ်တယ်ကျွန်တော်တို့ဒီစားနွေရသေးဆိုလို့ရှိရင်တော့နည်းနည်းအခက်တွေ့နိုင်တယ်တို့ဒီမှာပန်ငါးဖွင့်ထားပြီးမွားချားလေးပိုင်းလွတ်ထားပြီးဆိုပေမဲ့ကျွန်တော်အခုချိန်ထိတော့ဒီမှာပူတုံးပဲပေါ့နော်အဲ့တခုတော့ရှိတယ်ကျွန်တော်ဒီမှာ sauce ကတော့နှစ်မျိုးရယ်ဒီကမကြီးချင်း sauce နဲ့ဒါပါ sauce နဲ့တားခင် sauce အဲ့နှစ်မျိုးရယ်ဒီသားရတယ်မကြီးချင်းနဲ့စားကြပါအောင်ဗျပါတော့သာကုန်ဒီမှာမူကရရဲ့ဒီအဓိကအားသာချက်ကဘာလဲဆိုတော့ကျွန်တော်ပန်ဂရေးလုပ်တဲ့ခါကျလို့ရှိရင်မီးခိုးနှံပေါ့နော်အဲ့မီးခိုးနှံနဲ့မီးခိုးရတာလေးကျွန်တော်မရအောင်ဒါမီးသွေးနဲ့ဓာတ်ရိုက်กินတဲ့ဥစ္စာကြရတယ်ကျွန်တော်တို့ဒီမထိနိုင်လို့ရှိရင်တူးကုန်တယ်ကျွန်တော်မဲကုန်တယ်ပေါ့နော်အဲ့လိုနဲ့စားတာနဲ့တူးတာများများအဲ့လိုဖြစ်တယ်ဒီမူကထမှာကြတော့ကျွန်တော်တို့ဒီအောက်ကမီးသွေးနဲ့กินပြီးအပေါ်ကဒီအိုးလင်းနဲ့กินတဲ့အတွက်အသားအနေထားလည်းအနေတော်ရတယ်ပြောလို့ရှိရင်ကျွန်တော်ဒီကမီးသွေးရဲ့ဒီမီးခိုးအနှံ့လေးရောမီးခိုးရတာလေးရောပါတယ်အဲ့ဒီဥစ္စာတွေကကျွန်တော်တော်သဘောကျတယ်ပန်ဂရိတ်လောက်တာဆိုရင်မီးခိုးအနှံ့အောင်မီးခိုးရတာကိုရတဲ့အကင်ကြီးကိုကျွန်တော်စားရတယ်ပေါ့ဒါကတော့မူကထရဲ့အသားကျလို့ပြောရမှာပြရလို့ကြည့်တယ်မှာကျွန်တော်ဒီနေ့တော့ပါအိုးမူကထလို့ခေါ်တဲ့တယောက်ကို10,000အပီစီနဲ့ဒီ64လမ်းကန္နာဘလောက်မှာရှိရဲ့ဒီအဝါစားပူပိဇာနေကိုလာစားဝပေးပါတယ်ကျွန်တော်ဒီမှာအားနည်းချက်လေးတွေကိုပြောပြရမယ်ဆိုလို့ရှိရင်ကျွန်တော်ဒီဆိုင်ကကျွန်တော်လူလဲအရန်များတယ်ပြောလို့ရှိရင်အဲဝါပေါ့ဒီကဲအကင်ကြီးကမီးသွေးပိုင်းနဲ့กินတဲ့အတွက်ကြောင့်နည်းနည်းလေးရောပူတယ်ပြောလို့ရှိရင်ကျွန်တော်ဒီမှာကျွန်တော်အဆက်ဖိတ် dessert ပေါ့နော်ကျွန်တော်ဒီ dessert လေးပါမှာပြည့်စုံတယ်ဆိုတော့သူတွေအတွက်တော့ကျွန်တော်ဒီမှာ dessert မရဘူးအဲ့တခုလေးရော
ချည်ရဲ့ပြောလို့ရှိရင် mobile banking နဲ့ pay လို့မရဘောနော်အဲ့အားနဲ့ချက်လေးတွေဆိုကျွန်တော် overall အမှတ်ပေးရမယ်ဆိုလို့ရှိရင်ကျွန်တော် set out of 10တော့ပေးပြရတယ်။သူက design လေးကရန်ဆောက်လို့ကောင်းတယ်။စားတာအဆင်ပြေတယ်။ဒါပေမဲ့ကြက်ဆိုင်ဖြစ်တဲ့အတွက်ကျွန်တော်တယောက်ကို10,000ဆိုတာကျွန်တော်တခြား hot pot ဆိုင်တွေရှင်ရလို့ရှိရင်ကျွန်တော်ဒါထောက်ဝက်ချိုးယူတတ်တာတယ်။ထောက်ဝက်ချိုးယူတတ်တာတယ်။ဒါပေမဲ့စားတာဒါအဆင်ပြေဆိုတဲ့အတွက်ကြောင့်ဒီလိုဈေးနဲ့ဒီလိုပုံစံမျိုးနဲ့ဆိုရင်ဒါအဆောက်အစားသင့်တယ်လို့ recommend ပေးချင်ပါတယ်။အဲ့တော့ video အဆုံးထိကြည့်ပြရတဲ့အတွက်ကျွန်တော်ကေခွေးလေးပေးချင်ပါတယ်။ကျွန်တော်ခုနကပြောရလို့ design ဦးမုခရာအရင်အထက်ပို့ပြီးတော့အဆင်ပြေသွားလားမပြေသွားလားဆိုတော့ကိုယ်တိုင်ခန့်စားကြည့်ပါနော်ကျွန်တော်ရဲ့ဗီဒီယိုကို like လုပ်ပြီးတော့ပြောလို့ရှိရင်သူသွားစားကြည့်တဲ့သူတယောက် tag ပြီးတော့ share ပေးပါ share ပြောလို့ရှိရင်80ယောက်ကို mention ခေါ်ပြီးတော့ကျွန်တော်ရဲ့ဒီ comment လေးမှာလာပြီးတော့မှတ်ပေးပါ screenshot share လိုက်ရဲ့ screenshot လေးလာမှတ်ပေးပါနော်အဲ့မှန်တဲ့သူတွေက3ယောက်ကိုရွေးချယ်ပြီးတော့အကယ်တရားပေါ့လို့ရှိရင်ကိုနဲ့အတူ +1 ခေါ်လာပြီးတော့ဒီအိုးမူကရဆိုင်မှာ free စာဝင်ကျွန်တော်ပေးရသွားဖြစ်ပါတယ်အဲ့တော့ဒီ site လေးမှာလာပြီးတော့စမ်းစားပွဲတွေရှိလို့ရှိရင်လည်းလာစမ်းစားကြည့်ဖို့ကျွန်တော် recommend ပေးကြပါတယ်အဆုံးထိကြည့်ပြီးတော့ကျေးဇူးပါတယ် giveaway လည်းဝင်ယူပေးပါအောင်နောက် video တွေမှာပြန်တွေ့ပါခင်ဗျာအားလုံးပဲတက်တာ